So siblu le kasaya ablu dumalo. Yami tekro le yakasert le dalo. Penny baba no. Pasado tekro pasado kasaya shado yakatu ba le dalo kai lo. Tekru le da hi ba do da u ta ni yelo ta wi da ta wi put you. တယူဆိုတော့ဒါတဝီနေကဲတတိလဲဆိုတော့ပွဲတီကစတူဒါဖို့အဒီးနေလို့ရက်ဆောက်ဖို့ပေါ့နော်ပွဲတီပါလေတလားတဘလောတရာဒိုလဲအော်ဘူးတော့ရလဲပေါ်တော့ဖဲနေခန်းနေတရာဒိုအော်ထော်ဒါတဝီတော့ဒါတဝီတယူနေဘယ်နာကနာတော့ယန္တိတဒါဂီဒါပါဖဲနေခါနေဒါတဝီနေအခုတော်နေရတီပါကွာလက်ခီမရကွာကီတော့အဝဲခုတော်လဲမီလဲတဒါဂီပါဒါပါလောအဲ့ကောရကွာတော့မသာတိတဝီဒါလဲဆိုတော့ 4G ဆိုခိုင်းနေကစားရလူကကစားရမတာလူအော်လောလာတော့နော်ခိုင်းတရာဒူနော်တရာဒူဒီတဝီအတာလောနော်အဲ့ကောယတိပါလောတရာဒိုအဆူကျော်အခါတော့အဝဲလေးဓာတဝီတယူနေတော့တိတ်ဟေဘွားတာရီတာပါဘောနော်ဓာတဝီအခေါ်ပညောနေမိလာဘောနော်အခေါ်ပြောတစ်ဆက်နေရကတဲ့ပြန်နော်ပွဲတီဟောခိုဖိုးတုနေပွဲတီပါလေခေါ်ဖလိုနော်ပါလေခေါ်ဖလိုလောတဆူဖိုးလောမေမေစုကမူနီတီဆဆာနေဘတ်တဒါဝူနေတကယာခိစီတပလေပါတဆူဖိုးလောဘာသာတော့လောတဆူဖိုးအပူနေတဘလော့ဘလော့နေပွဲတီပါတီလာဒါဖောတဘလော့ဘလော့နေပွဲတီနီးပါတဘလော့ဘလော့နေဒါမူတဘလော့နေပွဲတီတာစီဝါနော်တာစီတော့တဘလော့ဘလော့နေပွဲတီတတ်မှုနေမာတာတီလေဒီနေပွဲတီစုကမူရာတီပွဲတီမီနီဒိုစီတော့တတ်မှုမီဂီတော့ပြပြရွှင်ဆိုရင်ဂီလောတဘလော့ဘလော့ကမာရာတီဝါနော်အဝဲနေလက်တာတဝီဘူးနေကစားရွာနေမာကွာပွဲတီဒါနာလောမာကွာဒါနာဆိုရင်အပွဲတီနေဘာနာလကစားရွာလောကစားရွာတတိဌာနေဥတမီပါတတိနေတူနောတမီပါဘောနော်တတိကစားရွာတတိညာနေလဲတူနောတမီပါအရိတုနေပွဲတီဘာစုကေနာကီရွာတော့ပပခေလဓာတုဖာလောရွာတော့ပေါညောအပစခေါရွာနေအစုကမောအိုပွဲတီပေါညောခါအိုလဟုတ်ခုခလာကစားရွာနေတီပွာတော့အဝဲစုကမောအောဆိုအရိတုနေပွဲတီဘာဆက်တွယ်လောအတလဓာတုဖာလောပွဲတီပါခေတာလဓာတုဖာလောဓာတုလောတော
ko o mu te so po ba le ko plota ko mi te blo blo le jamu te blo blo le japo basata hamoneda de we enyalo ywa mitano gosa de lom lo gama kwa no tama tobo pasu no ta domulata le ywa o supe ne de jana ta le de do ywa je we no to me ta le ywa de nya je we no to ka ye da ko da ke ta ko ta wo to pa mo ko che all da to go pa Basata haoneta juwe enyalo ywamitado kusa je lom lo kemakwa nutana tobo pasu Domulada le ywa osoke ne le jana jalo tu te do ywa jo we no to me jalo ywa tu te nya jo we Take Taco Taro Japan Mokute All Tatu Japan Taka to Taye Dana Dapo Japan Mokute All Tatu W law deny kasaya blue polo Yama Pusani lo away Kaserto Dawpone Queenie so kind Anita Silly Basado Lo Dapo Director Glessani Jakutuda of Payoklo Payoklo Kaini
了苏克也带了朋友了，苏克了木图大巴嘞也把也路途大马不呢，苏克了，了 first time 了哎咋吧他တူတူမလို့ဆိုင်အောင်ဘာသာတော့ဒီညာကြီးပေါ့နော်ဝိတဆုရပကညောပေါ့နော်စထရာတဆေကူတာဝိသဆုလေကတူရလို့ဘယောကလော့ကြီးကျွန်တော်ဒီနေ့တက်တည်ခံချင်တာတော့ကျွန်တော်ရဲ့ဘဝစัจကြောင်လေးဖြစ်ပါတယ်ဖျားခင်ပြုတဲ့အမှုရာမှာဘလောက်ကျေးဇူးတင်စရာကောင်းလဲဆိုတာပြောချချင်ပါတယ်ဘုရားသခင်ကကျွန်တော်တို့အတွက်သခင်ယေရှုခရစ်အားဖြင့်ကျွန်တော်တို့ကိုအားလုံးပေးပြီးသားဖြစ်ပါတယ်အားလုံးပေးပြီးသားဖြစ်ပါတယ်ဒါမဲ့ကျွန်တော်တို့ကမခံယူတဲ့အခါမှာကျွန်တော်တို့မရရှိပါဘူးမရရှိပါဘူးအကြောင်းလေးရတယ်လို့ပါကျွန်တော်ဘဝအသက်တာမှာကျွန်တော်ကအမေလဲကရင်မှာအဖေလဲကရင်မှာကျွန်တော် Sunday School လဲတက်ပါတယ်လူငယ်မှာလဲလှူရှားပါတယ်ကျွန်တော်အတင်းတော်နဲ့လည်းမဝေးပါဘူးဒါမဲ့ကျွန်တော်အသက်35နှစ်အထိကျမ်းစာလည်းမဖတ်ပါဘူးဘရမကျွန်တော်ယုံကြည်ခြင်းမှာလည်းကျွန်တော်သိရင်ပဲသွားမယ်ဆိုတော့ကျွန်တော်မသိချပါဘူးမသိချခဲ့ပါဘူးကျွန်တော်ဘာလုပ်ရမလဲဆိုတာလဲကောင်းကောင်းမသိခဲ့ပါဘူးအဲ့မှာကတော့အခုနောက်ပိုင်းမှာကျွန်တော်ပြန်ဆင်ခြင်မိတဲ့အခါကျွန်တော်ဘဝအသက်တာကအဲ့အချိန်လုံးကကျွန်တော်ကသခင်ခရစ်တော်ကိုသိတဲ့အသက်တာပဲဖြစ်ပါတယ်သခင်ယေရှုနဲ့လိုက်လျှောက်တဲ့အသက်တာမဟုတ်ပါဘူးအမှန်ကသခင်ယေရှုကကျွန်တော်ကိုအကုန်လုံးပေးပြီးသားဖြစ်ပါတယ်သူ့ကိုယုံကြည်လိုက်တဲ့အခါမှာယုံကြည်ခြင်းအပြင်ကျွန်တော်တို့ကျေးဇူးတော်ကြောင့်ကျွန်တော်တို့ကယ်တင်ခြင်းရပြီးအကုန်လုံးပေးပြီးသားဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်ရဲ့အဲ့ဒီ35နှစ်အသက်တာမှာကျွန်တော်လုပ်ငန်းမှာတောက်တာစားတာလေးလည်းရှိတယ်ကျွန်တော်ဖျားเจ้าကိုလည်းတက်ချင်တက်တယ်မတက်ချင်မတက်ဘူးတချင်းဆူချင်းဝင်ဆူလိုက်တယ်ပြောလိုက်တော့စားပေါ့နော်နေ့ချင်းခံလာခံပြီးပြီပေါ့ကဲတင်ချင်းရလားလူများပြောရင်တော့ရတယ်ပေါ့တင်ပဲသွားမလဲကောင်းကင်သွားမှာပေါ့ဒါမဲ့စိတ်ထဲမှာမတိချောက်ဘာလို့ကွာဟုတ်တာတွေလည်းလုပ်တယ်မဟုတ်တာတွေလည်းလုပ်တော့ဟာငါအပြစ်လောက်ကြီးတယ်ငါငရဲသွားမလားကောင်းကင်သွားမလားမတိချောက်အဲ့ချိန်မှာကျွန်တော်မှာသားသမီး2ယောက်ရှိပါတယ်သမီး1ယောက်သား1ယောက်ရှိပါတယ်အဲ့ချိန်မှာကျွန်တော်တို့ကညဝတ်စီဝေလည်းမလုပ်ပါဘူးကလေးတွေလည်းကျွန်တော်ကောင်းကောင်းမတွင်တင်ပါဘူးကလေးတွေကဘယ်လိုတွင်တင်လဲသွားပေါ့ဖျားချောင်းသွားဒီလိုသွားပေါ့ငါတော့အဖေပဲငါပြောတာလုပ်ငါလုပ်လို့တော့မလုပ်နဲ့ပေါ့သူကတော့နားထောင်ပါတယ်အဖေကိုကြောက်တော့သွားတာပေါ့ဖျားချောင်းကိုကတော့သွားတစ်ချက်မသွားတစ်ချက်ပေါ့နော်အဲ့ခတော့ကျွန်တော်ဘဝအဲ့လိုဖြတ်တန်းလာပြီးမှအဲ့လိုမို့နော်ကျွန်တော်ရှာဖွေတယ်လှုပ်တယ်ကိုယ့်ရဲ့ညံစွာနဲ့ဟိုကလှုပ်တရားလှုပ်နဲ့ဟိုရောင်ဒီရောင်ပဲအဲ့လိုဖြတ်တန်းနဲ့တွားတဲ့အချိန်မှာတရက်မှာဂျေဇုတော်ပေါ့နော်ဂျေဇုတော်ကြောင့်ဘာဖြစ်လာလဲဆိုတော့ပြဿနာတစ်ခုဖြစ်လာတယ်ပြဿနာတစ်ခုဖြစ်လာတော့အလုံးမှာပြဿနာကအဲ့ဒီပြဿနာကတော်တော်ဖြေရှင်းရခဲ့တယ်ဘယ်ပေါင်းစုံကနေဖြေရှင်းလို့မရတဲ့ပြဿနာဖြစ်တယ်ကျွန်တော်အမျိုးမျိုးစဉ်းစားတဲ့ဖြေရှင်းလို့မရဘူးဘလို့မှဖြေရှင်းလို့မရတဲ့အခါကတော့အဲ့ဒီချိန်မှာတော့တခုတော့တတိယလိုက်တယ်ပေါ့နော်စုပဲတောင်းမယ်တငယ်ချင်းတွေလည်းဥစားလေအားလုံးဘာမှအကွန်ဖျားစုတောင်းတယ်တကယ်ပါကျွန်တော်ဘဝမှာတစ်ခေါက်မှအလောက်ထိကြီးတဲ့ပြဿနာမျိုးမကြုံဘူးတကယ်လဲလူတိုင်းလဲတုံတာဖြေရှင်းလို့မရတဲ့ပြဿနာမျိုးအဲ့ဒီပြဿနာကြုံတဲ့အခါမှာကျွန်တော်ကဖျားစုတောင်းလိုက်တယ်အမှန်တော်တော်လေးကြီးတယ်နိုင်ငံတော်အဆင့်လောက်ရှိတယ်ကျွန်တော်တို့ပြဿနာနိုင်ငံတော်အဆင့်လောက်ရှိတော့ဆူတောင်းအောင်တဲ့အခါမှာအော်ဆိုပဲ2ရက်အတွင်းပြီးသွားတယ်လွတ်ကျွတ်ပဲကျွန်တော်နဲ့ဘာမှမဆိုင်တော့ပြီးသွားတယ်အဲ့လိုမျိုးဖြစ်သွားတဲ့အခါမှာအဲ့ချိန်မှာတော့ကျွန်တော်ကတည်သွားပြီဖျားတတ်နိုင်တယ်ဆိုတာတည်သွားပြီ
ဒါပေမဲ့ကျမ်းစာလည်းမဖတ်သေးဘူးဘယ်လိုသွားရမယ်ဘယ်လိုလာရမှာလည်းမသိဘူးဒါပေမဲ့သိသွားတာတစ်ခုတော့ရှိတယ်ဖះအကုန်တတ်နိုင်တယ်ဆိုတာအဲ့တစ်ခုတော့အမျက်ရသွားပြီအဲ့အချိန်မှာပေါ့နော်အချိန်မှာရသွားတော့နောက်ပိုင်းကတော့လည်းအတင်းတော်မှာကျွန်တော်ဟောတော့နောက်ပိုင်းကတော့ကျွန်တော်ကျမ်းစာဖတ်ဖြစ်တယ်အဲ့အချိန်မှာဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ကအလုပ်လုပ်ချင်စိတ်လည်းမရှိတော့ဘူးเนาะကျွန်တော်လုပ်ငန်းနဲ့မလုပ်ချင်စိတ်ရှိတော့ဒါပေမဲ့ကျွန်တော်တခုတော့ရလိုက်တယ်ဖျားနာတောင်းရင်အကုန်ရမယ်ဆိုတာကျွန်တော်သိလိုက်တယ်အဲ့ဒီအမျက်တခုရလိုက်အဲ့တော့ကျွန်တော်ဘာလို့အလုံးမှာအဲ့လိုမျိုးပေါ့စိတ်ဖိစီးမှုတွေများတော့ဗာလဲဆိုကျွန်တော်ဒီလိုပဲနေနေစုပဲတောင်းတယ်စုတောင်းတဲ့အချိန်မှာကတော့သူ့ရဲ့ပုံမှန်ထုံးစံရဆိုတော့အလုပ်ရှိမှပတ်စံရှိမှာပေါ့အလုပ်လုပ်ပြီးပတ်စံရမှာပေါ့ပတ်စံရမှာကိုသုံးချင်တာသုံးလို့ရမှာဒါပေမဲ့ကျွန်တော်ဟုတ်ပြီဖျားကိုယုံတယ်အလုပ်လည်းမရှိဘူးပတ်စံလည်းမရှိဘူးဒါပေမဲ့ဖျားပြီးနိုင်တယ်ဆိုတာယုံတယ်ယုံသွားတယ်အဲ့တခုကျွန်တော်အဲ့ဒီတခုတည်းနဲ့ယုံတာနဲ့ကျွန်တော်စုပဲတောင်းတယ်စုတောင်းတော့ဖျားသခင်ကလမ်းဖွင့်ပေးတယ်နော်ကိုလုပ်ရမယ့်အလုပ်လေးတွေကိုတုံဖို့ငွေကြီးတွေကိုပြင်ဆင်ပေးတယ်အဲ့ဒီမှာဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော်ကျမ်းစာစာဖတ်တယ်ကျမ်းစာစာဖတ်တော့လေကျွန်တော်ကိုကျွန်တော်ကအဲ့ဒီဘဝအသက်တာမှာဘာဖြစ်လိုက်လဲဆိုတော့ကျွန်တော်စိတ်ကိုတိလိုက်ရတာတစ်ခုကအမျက်တစ်ခုကကျွန်တော်ကဘာမှမဟုတ်တော့ပါလားဘာမှမဟုတ်တော့ဖျားသခင်ကအရာရာဖြစ်တယ်ဆိုတာကျွန်တော်လက်မြောက်လိုက်တယ်အဲ့မှာကျွန်တော်ရဲ့ဘဝကိုစတင်ပြီးတော့ဖျားစီအနံလိုက်တယ်အနံလိုက်တဲ့အခါမှာနှုတ်ကပသမကျမ်းစာတွေဖတ်ဖြစ်တယ်ပေါ့နော်ဖတ်တော့လေနားမလူပဲဖတ်တာပေါ့လူများအတင်းတော်မှာဆရာတွေရောဆုံးမကျမ်းစာဖတ်ရင်ကောင်းတယ်ပေါ့ကောင်းကြီးမင်္ဂလာရဖတ်တာပေါ့ဖတ်တော့နားလဲတဲ့အပိုင်းနားလဲတယ်နားမလဲတဲ့အပိုင်းလဲနားမလဲဘူးဒါမဲ့ဖတ်ရင်နဲ့ကျွန်တော်ပူဖတ်ချင်လာတယ်ဖတ်ချင်လာတော့ကျမ်းစာစဖတ်တဲ့အချိန်မှာကျွန်တော်အတောက်ကမလွတ်သေးဘူးမလွတ်သေးပြင်မဲ့ကျွန်တော်ကအတောက်ကိုကြိုက်နေတတ်တယ်ဒါပေမဲ့လည်းနောက်ပိုင်းကတော့ကျွန်တော်ကိုတင်းထောက်နေဖြစ်ပြန်ရွေးချယ်တဲ့အခါမှာဂျေဇုတော်ကြောင့်ကျွန်တော်တောက်ချင်စိတ်ကိုမရှိတော့လူများတို့ကိုစေုံတက်ဖြတ်ရတာတွေဘာမှမရှိဘူးတွေ့တာနဲ့ကျွန်တော်အတွက်ကဘာမှမဟုတ်တော့ပတ်စံလည်းရှိတယ်ဝယ်တောက်လို့လည်းရတယ်မတောက်ချင်စိတ်မရှိတော့အဂျေဇုတော်နောက်တစ်ခုဖြစ်လာတယ်ဒီအချိန်မှပြန်စဉ်းစားလိုက်တော့အဲ့ပုံစံအတိုင်းတောက်ရင်တော့ဒီအချိန်မှာကျွန်တော်အသက်မရှင်နိုင်တော့เนาะကျမကြီးအဲ့တော့ဖခင်ကကျွန်တော်ကိုတစ်မျိုးပြီးတော့တစ်မျိုးကောင်းကြီးပေးလာတယ်နောက်ပိုင်းကတော့ကျွန်တော်မိသားစုတွေကိုပြောတယ်တို့တွေညဝတ်စီဝေးလုပ်ရအောင်ဆိုတော့အရင်တော့ဆိုကျွန်တော်ကအဲ့ညပိုင်းအချိန်မှာကျွန်တော်နေ့လေတော့အလုပ်လုပ်တယ်ညပိုင်းအချိန်မှာကျွန်တော်တောက်စားတဲ့အချိန်မှာပေါ့ညဝတ်စီဝေးမလုပ်ရအောင်အဲ့ဒီမှာခါတော့အဲ့ဒီအရှိပိုင်းတော့ဆိုကျွန်တော်ရဲ့သားသမီးတွေကသူတို့အပြောဆိုအနေထိုင်တွေကတိတ်ပုံစံမကြဘူးပေါ့နော်ပုံစံမကြဘူးတော့ဒါမဲ့ကိုကအဲ့တော့မသိဘူးသူတို့ကမိဘစကားနားမထောင်လို့ပဲဘာလို့ပဲသူတို့ကိုအပြစ်တင်မိတယ်ကိုတော့အပြစ်မတင်ဘူးငါတော့ပတ်စံရှာပေးတာသူတို့ကြွေးတာပဲစုံမတာပဲလို့ထင်တယ်အမှန်ကမဟုတ်ဘူးကျွန်တော်တို့ကနောက်ပိုင်းမှာကျွန်တော်တို့အဲ့လိုမိသားစုညဝတ်စည်းဝေးပြန်လှုပ်လိုက်တဲ့အချိန်မှာနောက်ပိုင်းကတော့ကျွန်တော်အသားသမီးတွေပြောစရာမလိုတော့စုံမစရာမလိုသူ့ရဲ့အတိစိတ်နဲ့သူလှုပ်သွားတယ်ပေါ့နော်အခုဆိုရင်သမီးကတော့အခု28တဲ့ရောက်ပြီဒါကတော့အခု24တဲ့ရောက်သွားတယ်သူတို့လုပ်ငန်းတွေလည်းလုပ်နေကြပြီပေါ့နော်အဲ့တော့ကောင်းကြီးကတစ်ခုပြီးတော့တစ်ခုလိုက်လာတယ်ဖျားသခင်ကိုအနံ့တဲ့အခါလက်နိုင်တဲ့အခါမှာကောင်းကြီးကတစ်ခုပဲတစ်ခုလှုပ်လိုက်ပြီးမှနောက်ပိုင်းကတော့အတင်းတော်မှာလည်းပါဝင်ဖြစ်တယ်တဆင့်ဆင့်လောက်ကင်ဖြစ်တယ်ပြီးတော့ကျွန်တော်အရင်တော့ဆိုရင်ကျွန်တော်အသက်တာကပါလဲဆိုရင်အတင်းတော်မှာသွားအလုတ်မိုးစားကိုတကူညီတယ်ဆိုတာကျွန်တော်စိတ်ထဲမှာကောင်းကြီးရချင်လို့တကူညီတာဖြစ်တယ်ဖျားเจ้าမှာတလုတ်ကူတယ်ဆိုရင်ဖျားခင်ကောင်းကြီးပေးမှာပေါ့ဖျားเจ้าမှာအတင်းတော်မှာလုတ်ကူချင်းကောင်းကြီးပေးဒါပေမဲ့ပြောင်းလဲပြီးတဲ့အသက်တာမှာခါတော့အဲ့လိုမဟုတ်တော့ကျွန်တော်တို့ကကောင်းကြီးမင်္ဂလာရပြီ
အတင်းတော်မှာပြန်လုတ်ကူတယ်ဆိုတာဘုရားသခင်ရဲ့ဂျေဇုတော်ကိုပြန်လဲတုံ့ပြန်ခြင်းအပြင်ကျွန်တော်တို့တတ်နိုင်တဲ့ဟာကိုပြန်ပေးဆက်တဲ့အခြေအနေပြန်ရောက်သွားတယ်တော်တော်ကွာတယ်နော်အရှိဘဝအသက်တာမှာကောင်းကြီးမင်္ဂလာလိုချင်လို့အတင်းတော်မှာစက်ကတ်တယ်ဒုတိယအသက်တာမှာခရောကောင်းကြီးမင်္ဂလာရပြီးဖြစ်တဲ့အတွက်အဲ့ဒီကောင်းကြီးမင်္ဂလာထဲကနေကိုရဲ့ရှိတာလေးနဲ့အတင်းတော်ပြန်စက်ကတ်ခြင်းဖြစ်တယ်အပိုင်းလေးကကွာသွားတယ်အဲ့ဒါပြောချင်တာစကားတော့ဘယ်လိုလဲဆိုကျွန်တော်အသက်တာမှာသခင်ခရစ်တော်ကိုသိတဲ့အသက်တာနဲ့သခင်ခရစ်တော်နဲ့အတူလိုက်လျှောက်တဲ့အသက်တာကတဖြည်းဖြည်းကွာလာတယ်ကွာလာတော့အဲ့ဒီမှာပြောလိုက်တော့သခင်ခရစ်တော်နဲ့လိုက်လျှောက်အသက်ရှင်ပြီပဲဘာမှမလိုတော့ဘူးလားဆိုတော့မဟုတ်ပါဘူးကျွန်တော်တို့လည်းလောကမှာသွားတဲ့အခါတစ်ခါကကျွန်တော်မှအဲ့အချိန်မှာဖြစ်ချင်တော့နည်းနည်းထူးထူးခြားဆိုကိုဗစ်အချိန်လေးပေါ့ကိုဗစ်အချိန်လေးတော့ဖြစ်တော့ကျွန်တော်တောက်လျှောက်ကတိတ်အလုံးမလုပ်တော့ကျွန်တော်အဲ့မှာကျွန်တော်အဖေကလည်းစေုံတက်တော့အဖေကိုပဲကြည့်ပါအလုပ်လည်းမလုပ်စုပဲတောင်းတဲ့ဒီလိုပဲနေနေဖျားပေးနိုင်တယ်ဆိုမှနေတဲ့အခါအဆင်မပြေဘူးပေါ့အဆင်မပြေတော့ကိုဗစ်ဖြစ်လာတော့အလုပ်ကန်ပို့လုပ်လို့အဆင်မပြေဘူးအဆင်မပြေတော့ဖျားရဲ့ပြင်ဆင်မှုကဘယ်လိုလဲဆိုတော့အရင်တော့ဆိုကျွန်တော်သားသမီးတွေကိုကျွန်တော်ရှာကျွေးရတယ်နော်အဲ့တော့ကျွန်တော်အိမ်တော်ဦးစီးအဲ့တော့သူကចောင်းသားတွေပဲရှိသေးတော့ကျွန်တော်ကရှာကျွေးရတဲ့အချိန်မှာအဲ့အချိန်မှာကျွန်တော်အလုပ်မလုပ်တဲ့အခါမှာမိသားစုတွေကတိတ်အဆင်မပြေဘူးပေါ့နော်ဒါပေမဲ့ယုံကြည်တယ်ကျွန်တော်စုပဲတောင်းတယ်ဘုရားသခင်တတ်နိုင်တယ်တော့တရက်ခါတော့ကျွန်တော်သမီးနဲ့သားလာပြီတဲ့အမတဲ့ကိုဗစ်ဖြစ်တယ်တဲ့အခက်ခဲဖြစ်လို့အိမ်မှာဆန်ဝယ်ထားလိုက်ပြီတဲ့ဆန်စီစားအကုန်ဝယ်ထားတယ်ဟာဒီလိုဘယ်ကဆန်ရလဲဩတဲ့အမသူတို့ online shopping လုပ်တဲ့အခါရတော့သူတို့လည်းတစ်ခေါက်မှမလုပ်ဘူးအဲ့တစ်ခေါက်မှပဲရတာဘုရားသခင်အချိန်ကြီးပြင်ဆင်ပေးတာကိုပြောချင်တာပါဘာပြောဆိုရင်ဘုရားသခင်ကအကုန်သိတယ်သူအချိန်ကြီး तू ကစောလဲမစောဘူးနောက်လည်းမနောက်ကြဘူးအတိအကျကျွန်တော်အတွက်ပြင်ဆင်ပေးတယ်ပေါ့နော်အဲ့လိုနဲ့ပဲကျွန်တော်တို့ဆက်သွားလိုက်တဲ့ခါမှာအဲ့ဒီအချိန်မှာကျွန်တော်အိမ်မရှိသေးဘူးအိမ်မရှိသေးတော့အလုံးနဲ့မေရမရှိဘူးပေါ့ရှိတာလေးလောက်တယ်ဆိုတော့အိတ်တိမ်စောက်တယ်ဆိုလည်းအခုအချိန်ကတော်တော်လေးမနှဲဘူးလေနော်ကျွန်တော်တို့လည်းစောက်ချင်တာကတော့တိမ်အိမ်လောက်တော့မစောက်ချင်ဘူးနည်းနည်းကြီးမှစောက်ချင်တော့ငွေကြီးတော့တော်တော်လိုတယ်ဒါပေမဲ့ငွေကြီးအတိုင်းနာနဲ့ကိုစောက်မဲ့အိမ်ကမဖြစ်နိုင်ဘူးမဖြစ်နိုင်တော့ယုံကြည်တယ်ကွာဆက်စုတောင်းတယ်အိုးပဲအဲ့ချိန်မှာကိုဗစ်လည်းဖြစ်တယ်ကိုစစ်လည်းဖြစ်တယ်ကိုစစ်ဖြစ်တဲ့အချိန်မှာကိုစစ်ဖြစ်တဲ့အချိန်အလုံးမရှိဘူးနော်ဝင်မရှိဘူးကျွန်တော်အိမ်ပြီးသွားတယ်တော်တော်ဈေးကြီးနဲ့ပြီးသွားတယ်ကျွန်တော်ပြန်ကြည့်အိမ်ပြန်ကြည့်တော့ကျွန်တော်နေရာနေလိုက်ကန်ကြည့်ရောဒါကျေးဇူးတော်တစ်ခုပဲကျွန်တော်ဘာမှမတတ်နိုင်ဘူးဘလို့မှစဉ်းစားလို့မရဘူးဘလို့ကိုယ့်ရဲ့ရှိတဲ့ငွေတိုင်းတာနဲ့ဖြစ်သွားတဲ့အိမ်တိုင်းတာဘလို့မှစဉ်းစားလို့မရဘူးအဲ့လိုမျိုးပေါ့နော်ကျွန်တော်တို့အဖွားအသက်တာမှာတစ်ခုကောင်းကြီးမင်္ဂလာခံစားရတယ်ပြမနောက်ပိုင်းကတော့ကျွန်တော်ဆိုရင်အရင်ကခရစ်တော်ကိုသိတဲ့အသက်တာတော့ဆိုရင်ကျွန်တော်ကိုဖျားเจ้าတော့မှအလူငွေကတော့ကောက်ခိုင်းလို့မရအောင်မကောက်ရလူရှိလည်းမထွက်ရဘူးစကားလည်းမပြောရဘူးဘာလို့ဖျားเจ้าတက်တာမှဟိုကြောင်ကြားဒီကြောင်ကြားပဲဝင်တာအနောက်ကနေပဲဝင်တာအသက်တာအိုးပဲဆိုတော့ဖျားခရတစ်ခုလုံးတယ်အခုကတော့စင်ပေါ်မှာစကားပြောခွင့်တက်တဲ့ခံခွင့်ရတယ်ပေါ့နော်တစ်ခေါက်မှတစ်သက်လုံးမစင်စားမိတဲ့အရာကိုဘုရားသခင်ပြောင်းလဲပေးလိုက်တယ်ပေါ့အဲ့မှာကျွန်တော်ကလည်းချမ်းသာဖတ်တော့နည်းနည်းပါတိလာတော့ sharing လုပ်ချင်တယ်ပေါ့ဖြစ်ချင်တော့ဘုရားလည်းတစ်စစ်တင်ပေးပါတယ်တင်ပေးတော့ကျွန်တော်အဲ့မှာအတော်တယောက်နဲ့တွေ့တော့အမှန်တော့နည်းနည်းလေးရှာရှည်ရပါတော့ရှာရှည်ဆိုကျွန်တော်စံစာတင်ကြောင်းတက်မှာလို့ပြောတာဘာပြောတော့နောက်ပိုင်းကောင်နည်းနည်းထပ်ရှာရှည်တိချာတက်မှာဆိုအမစိတ်ပါလို့တက်ပြောတာမဟုတ်အတော်နဲ့နည်းနည်းရှာရှည်တော့ပြောလိုက်တာရှာရှည်ပြောလိုက်တော့
ကိုကအဲ့မှာဖောင်ကတော့ဥစားလုပ်ပြီး interview ခေါ်တော့ဆရာတွေကလည်းအားလုံးလက်ခံတယ်ကိုဥစားနဲ့တက်လို့ရတယ်ဒါပေမဲ့ကျွန်တော်ပထမတစ်ခါ interview မှာမနေ့ပိုင်းပဲကျွန်တော်သဝင်လိုက်တယ်ညနေပိုင်းမှာကျွန်တော်interview ကိုမတက်တော့အမှားစာချက်ပြင်လို့စာမချက်နဲ့အသက်ကြီးပြီလေစာတိတ်မချက်ချင်တော့အဲ့ကတော့ဖြစ်ချင်တော့ဘယ်လိုဖြစ်လဲဆိုတော့အဲ့ထွားလေအကောင်းရဲ့ဆရာဝန်မကြီးရုပ်တရက်ဆုံးသွားရောဆုံးသွားတော့ကျွန်တော်စိတ်ထဲမှာတစ်ခေါက်မှဥစ္စာပါနော်တစ်ခေါက်မှမခံစားဘူးတဲ့ခံစားချက်ပေါ်လာနေမနဲ့ဖြင့်အချိန်ကြီးပြတ်သွားနိုင်တယ်နေဖျောက်တုံတန်ဂတိမပေးနဲ့ဂတိပေးရင်လည်းဂတိဝတ်ကိုပြည့်အောင်လုပ်ဆိုရယ်အဲ့ဒီခေါင်းကကျွန်တော်မထွက်တော့ဘူးအဲ့နဲ့ကျွန်တော်ကျန်းစာတင်ကြောင်းတဲ့ဖြစ်တယ်တဲ့ဥစ္စာပါဥစ္စာတော့ကျွန်တော်တို့ကတော့နည်းနည်း BTS course ပဲဆိုတော့เนาะ Bachelor of the Study course ပဲဆိုတော့တောက်ကြတဲ့စနေပဲတဲ့ရတော့တက်လိုက်တော့လည်းပြီးသွားတယ်ပေါ့နော်ဟုတ်ဥစ္စာပေါ့ကျေးဇူးတော်ကြောင့်ပြီးသွားတာအမှန်တော့စာရောဟိုလိုဒီလိုတော်တော်လုပ်ရပါတယ်အဲ့လိုမျိုးအဲ့တော့ကျွန်တော်ဘွားတက်တာမှာဒီတလားလုံးလဲစဉ်းစားလာတယ်ဒီရောက်တော့လဲကျွန်တော်စဉ်းစားလာတယ်အခုထက်ထိလဲစဉ်းစားနေတော့ဖခင်ရဲ့ကျေးဇူးတော်ကကျွန်တော်အတွက်အယံကိုများလွန်းပါတယ်အဲ့လိုမျိုးပေါ့နော်အဲ့ဒီမှာနောက်တစ်ခုကလည်းဆရာတော်နဲ့သွားရင်းနဲ့ဒီအတင်းတော်ကြီးမှာပေါ့နော်တလောက်တိုးတက်တဲ့အတင်းတော်ကြီးမှာကျွန်တော်ဒီလိုမျိုးတက်တည်ခံခွင့်ရတယ်ဆိုတာကျွန်တော်အတွက်အယံကိုဂုဏ်ယူတယ်အယံကိုဖျားသခင်ကျေးဇူးတော်ချီးမွမ်းတယ်လုံးဝမထိုက်တန်ပါဘူးအဲ့ကတော့ဒါကတော့ကျွန်တော်ရဲ့ဒါကျွန်တော်ဥစ္စာပေါ့နော်ကျွန်တော်ရဲ့သခင်ယေရှုကိုအရှိကကျွန်တော်ခရိယန်တယောက်ပဲတည်တဲ့အသက်တာနဲ့ကျွန်တော်နောက်ပိုင်းသခင်ယေရှုနဲ့အတူလိုက်လျှောက်တဲ့အသက်တာကအများကြီးကွာသွားတယ်အများကြီးကွာသွားတယ်အခုဆိုရင်လည်းလူသားဆိုတော့လူမှာပဲဒါမဲ့ကျွန်တော်ဖျားနှမှာတောင်းရင်ရမယ်ဆိုတာကျွန်တော်သိလိုက်တယ်နောက်တစ်ခုကအမြတ်တစ်ခုကအချိန်ရွေးမေးတည်ပဲသွားမလဲသိချတယ်ကျွန်တော်ကကောင်းကောင်းဖြေလို့ရတယ်အရင်တော့တပည့်ဘယ်သွားမလဲကောင်းကင်သွားမှာစိတ်ထဲတော့မသိချဘူးပြောလိုက်တာမသိချဘူးအခုကတော့သိချတယ်အဲကြောင့်မို့ဒါတော့ကျွန်တော်တက်တည်ခံတယ်ပေါ့နော်ပြီးတော့မှကျွန်တော်အနေငယ်ပြန်မှခွန်အားပေးချင်ပါတယ်ခွန်အားပေးချင်တော့ကျွန်တော်တို့ခဏနွားဆူလိုက်တဲ့တခြင်းလိုပဲပေါ့နော်ဆူလိုက်တဲ့ချင်းကျွန်တော်တို့ကလောကကြီးမှာခဏပါပဲသွားတဲ့အခါတစ်ခါကောင်းတာလဲတွေးရမယ်တစ်ခါဆိုးတာလဲတွေးကြုံရမှာဖြစ်ပါတယ်เนาะဒါပေမဲ့ကျွန်တော်တို့အမျက်ရဖို့လောကကြီးမှာအမျက်ရဖို့တခုကဘုရားသခင်ကအယရာပေးနိုင်တယ်ဆိုတာကျွန်တော်တို့သိဖို့လိုတယ်တော့မှကျွန်တော်တို့ဘုရားသခင်ကမတတ်နိုင်ဘူးဆိုတာတစုံတစ်ခုမှမရှိဆိုတာကျွန်တော်တို့ကောင်းရဖို့လိုတယ်ပြမကျွန်တော်တို့ကိုတကယ်တမ်းပြန်မေးကြည့်ပေါ့နော်ပြန်မေးကြည့်ဆိုတော့တေးချတာကျွန်တော်တို့အချိန်တိုင်းရင်ကဲတင်ချင်းရပြီအချိန်တိုင်းတော့သာရအသက်ရပြီဆိုတဲ့လူကတော့โอเคတယ်ပြဿနာမရှိဘူးတကယ်လို့ကိုတေးချမေးချလိုက်အောင်လူများနဲ့မေးကြအောင်လူများတွေတက်ချင်တက်မတက်ချင်တော့တာကိုတက်ဖို့အရေးကြီးတယ်လေထိတ်ဆုံးအဲ့တော့ကိုတေးချပြန်မေးကြည့်ပေါ့ကိုတကယ်ပဲကဲတင်ချင်းကိုစိတ်ချပြီလားဒါပထမပိုင်းဒုတိယပိုင်းကတော့ကိုအခက်ခဲတစ်ခုဖြစ်နေပြီဆိုရင်လူများနာပဲအကူအညီတောင်းတာလားဖယားနာမှာပဲတောင်းပါလားသူတစ်ပါးကိုတောင်းမယ်ဆိုရင်တော့အကန့်အသတ်ရှိတယ်ဖယားမှာတော့အကန့်အသတ်မရှိဘူးအစမ်းကြည့်ပါအယံကိုဒါကအဲ့ဒီအမျက်အစွန်းရဖို့အရေးကြီးတယ်ဘရမနောက်တစ်ခုကကျွန်တော်တို့အခုဖြတ်တန်းလာတဲ့ဘဝမှာဖယားခင်ကကောင်းကြီးကဘယ်လိုပြေးလာလဲဆိုတော့ကျွန်တော်တို့ငွေရေးကြီးပေါ့တစ်ခါကတော့လည်းလူသားဆိုတော့လူပါပဲငွေရေးကြီးလူတော့အဲ့ပါသွားလာလို့ချဖျားကိုလည်းယုံတာပဲဖျားလည်းရှစ်ခုကဖျားပေးနိုင်တယ်ယုံတယ်တောင်းတယ်တစ်ခါလည်းမရသေးဘူးပေါ့မရတာတော့မရသေးဘူးဆိုတော့ဒါပေမဲ့လူအပ်နေပြီလေတောင်းတယ်မရဘူးဆိုတော့တစ်ခါသုံးဖို့ငွေကြီးလူတော့ဖျားကဘယ်လိုဖွင့်ပြလဲဆိုတာတောင်းကြည့်ပါဖျားကတေချာဖွင့်ပြတယ်အဲ့မှာတရက်မှာဘယ်လိုလဲဆိုတော့
တငယ်ချင်းတယောက်ကျွန်တော်တို့အခုကျွန်တော်အမျိုးသားအသင်းကဥက္ကဋ္ဌပေါ့နော်သူကခွဲစိတ်ဆရာဝန်ကြီးပဲအဲ့ကတော့သူနဲ့ကျွန်တော်နဲ့ကဒီမနေ့မှာအဲ့တဲ့တယောက်ကြိုဖို့ဆိုမှတွိုင်းနဲ့သူလည်းအခက်မသိမနဲ့ကျွန်တော်ပြောတယ်ကျွန်တော်တဲ့ဆရာတယောက်နဲ့တွေ့တယ်တဲ့ဆရာတယောက်တွေ့တော့အိမ်မှာလာတယ်တဲ့အိမ်မှာလာတော့အဲ့ဆရာကမေးတယ်တဲ့ဆေဘုတ်ဖို့ပုံမှန်ထဲရလားတဲ့အဲ့ကတော့ဆရာလည်းထဲတာတော့ထဲဘောတစ်ခါကထဲတယ်တစ်ခါမထဲတော့မထဲတော့အဲ့ဆရာလည်းပြောချလဲဒါတခိုးရင်ရောက်နေပြီပဲတဲ့တခိုးရင်ရောက်သူကစိတ်တူတယ်ပေါ့ဒါပေမဲ့တေချာပြန်စဉ်းစားကြည့်လိုက်တော့ပုံမှန်ထဲကကျွန်တော်ဖျားပဆောင်ကိုခိုးယူနေရမယ်အမှန်တော့သူကတငယ်ချင်းလို့ဒီလိုပဲပြောလိုက်တာကျွန်တော်စိတ်ထဲမှာဖျားကဒိုင်းကနေဝင်လာတော့ဟုတ်တယ်ငါလည်းဖျားပဆောင်ခိုးနေပြီပဲဆိုတော့ကျွန်တော်ချက်ချင်းကိုပြန်ပြင်းတယ်ပြန်ပြင်းတော့နောက်ပိုင်းဆယ်ဖို့တဖို့မမှန်ထဲတဲ့ကတကယ်ပတ်စံလေးပြတ်တယ်ဆိုတာမရှိဘူးတစ်စက်မှမပြတ်တာကျွန်တော်လေးကျွေးတယ်မွေးတယ်တုံးတယ်အကုန်လုံးလုပ်တယ်အောင်ပဲပတ်စံပြတခါကျရင်ကိုကဆွတ်တောင်းလိုက်တယ်ငွေကြေးမှာဘယ်လိုမျိုးလှုပ်ရှားရမယ်ဘယ်လိုရအောင်လုပ်မယ်ဆိုတာဘုရားသခင်ကတုံတင်ပေးတယ်ပေါ့နော်အဲ့ကတော့ကျွန်တော်အတွက်ပေါ့နော်တခြားလူအတွက်တော့ဘယ်လိုဖြစ်မလဲတော့မသိဘူးကျွန်တော်အတွက်တော့ဒီဆယ်ဖို့တဖို့ထည့်ခြင်းအားဖြင့်ကျွန်တော်ကြွယ်ဝတော့ငွေမပြတ်တော့ဘူးကျွန်တော်ရဲ့ဒီငွေကြီးဖြည့်ရှင်းနေရတော့ဆယ်ဖို့တဖို့ပေါ့နော်ဆယ်ဖို့တဖို့ပြီးတယ်ထောက်ဝင်လာတယ်အများကြီးထောက်ဝင်လာတယ်အဲ့လိုမျိုးလေးပြမတခြားကျွန်တော်တို့ဒီအတင်းတော်ပြဿနာဒီကျွန်တော်တို့တခြားကိစ္စတွေဖြည့်ရှင်းတဲ့အခါကတော့ဆုတောင်းတဲ့အခါဘုရားကတစ်ခုလမ်းဖွင့်ပေးတယ်ပေါ့နော်အဲဆိုတော့ကျွန်တော်ဒီနေ့ညနေအနည်းငယ်ခွန်အားပေးချင်တာတော့ကျွန်တော်တို့ဘဝအသက်တာမှာကျွန်တော်တို့လောကကြီးမှာခဏတစ်ဖြုတ်ပဲကျွန်တော်တို့အသက်ရှင်တာဖြစ်တယ်ဒါမဲ့ကျွန်တော်တို့တစ်ခါကြာရင်မိသားစုအရေးကိုယ်အရေးပေါ့နော်လူများကတိုးတက်ကွာအဲ့ခါတော့တစ်ခါပြန်စဉ်းစားမိလိုက်ရင်ကျွန်တော်တို့ပြန်စဉ်းစားမိလိုက်တာပါလဲဆိုတော့ကျွန်တော်တို့ဖျားခင်နဲ့ပြန်တွေ့တဲ့အခါဘာစကားပြောမလဲပေါ့နော်ဘာစကားပြောမလဲအဲ့ဒါတွေကကျွန်တော်တို့ပြန်စဉ်းစားဖို့လဲလိုပါတယ်ပြီးတော့မှကျွန်တော်တို့လောကမှာလာတဲ့အခါဘာအတွက်လာလဲဆိုတာကျွန်တော်ပြန်စဉ်းစားဖို့လိုတယ်နောက်ပြီးတော့ကိုယ့်အတွက်ပေါ့နော်ကိုယ့်အတွက်ကကျွန်တော်တို့ကဲတင်ချင်းတကယ်ရပြီလားထာဝရအသက်တကယ်ရပြီလားနိုင်ငံတော်စင်းမှာတေချာပြီလားဝင်နိုင်ပြီလားကျွန်တော်တို့ကိုတေချာပြန်မစဉ်းစားဖို့လိုတယ်ပေါ့နော်အဲ့ဒီရဲ့အဖြေအားလုံးကနှုတ်ကပတ်တမန်ကျမ်းစာထဲမှာရှိပါတယ်တည်တည်ချာဖတ်ပါပြီးတော့မှကြောက်ပေါ့နော်ကျမ်းစာကကြောက်ပေါ့နော်ကျွန်တော်တို့ကျမ်းစာကကြောက်ပေါ့နော်ဒီမနေ့ပဲဆရာတော်ကြောင့်နေ့လေစီဝေးတက်တဲ့လူတို့တော့နားထောင်ရမှာပါကျမ်းစာဆိုတာဘုရားသခင်ကိုယ်တိုင်စီစဉ်ထားတယ်ပြုလုပ်ထားတယ်ဘုရားသခင်အလိုတော်ရှိတဲ့အရာဖြစ်တယ်တန်ရှင်သောဝိညာဉ်တော်လမ်းပြခြင်းအပြင်လူတွေကိုရေးစေတယ်လူတွေဖတ်ဖို့အတွက်အဲ့ကတော့ဒီတမန်ကျမ်းစာကလူရဲ့ကျမ်းစာမဟုတ်ဘုရားသခင်ရဲ့ကျမ်းစာဖြစ်တယ်ဒါမဲ့တမန်ကျမ်းစာရဲ့အဓိပ္ပာယ်သိဖို့ကလည်းတန်ရှင်တော်ဝိညာဉ်တော်နော်တမှုဆောစထရီကမဖော်ပြရင်နားမလဲဘူးဆိုကျွန်တော်တို့ကကျမ်းစာဖတ်ပြီးတော့မှတန်ရှင်တော်ဝိညာဉ်တော်ရဲ့လမ်းပြမှုနဲ့နားလဲအောင်ဖတ်ပြီးမှကျွန်တော်တို့ကယ်တင်ခြင်းဘယ်လိုရမလဲကျွန်တော်တို့ဘဝအသက်တာမှာဘယ်လိုရှောက်လန်းရမလဲမိသားစုကိုဘယ်လိုထိန်းသိမ်းရမလဲပတ်ဝန်းကျင်ကိုဘယ်လိုလုပ်ရမလဲစီးပွားရေးတွေဘယ်လိုရှာရမလဲဆိုတာကျမ်းစာထဲမှာအကုန်ဘုရားသခင်ကပေးထားပြီးဖြစ်ပါတယ်အဲဆိုတော့ကျွန်တော်အချုပ်အားဖြင့်ဤကုံချုပ်အားဖြင့်ပြောရမယ်ဆိုတော့ကျွန်တော်တို့ယုံကြည်သူအယောက်စီတိုင်းကနော်ယုံကြည်သူအယောက်စီတိုင်းကကျွန်တော်တို့တမန်ကျမ်းစာကိုတည်ချာဖတ်ပြီးတော့မှကျွန်တော်တို့လိုက်လျှောက်မယ်ဆိုရင်တန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝပြီးတော့မှကျွန်တော်တို့လူတာတစ်ခုစီတိုင်းကို
ဖျားသခင်ကိုတောင်းလျှောက်တဲ့အခါကျွန်တော်တို့လိုအပ်သမျှအားလုံးကိုဖျားသခင်ကပေးမှဖြစ်ပါတယ်ယေရှုတင်ပါတယ်